ူနဲ့ဆိုရင်အခမဲ့ဖုန်းခေါ်ဆိုခြင်းဖြင့် Viber နဲ့ Video Call မှာအခမဲ့အသုံးပြုနိုင်ပါပြီ။ဒါအပြင်169ချက်ထဲနဲ့ကန့်သမရှိ Facebook အစီအစဉ်လေးရောက်နေပါလေ။အခုပဲ star444# ကိုခေါ်ဆိုရောက်တဲ့ကတော့ပတ်ကောင်းမှုနဲ့အနာဂတ်စီတို့